လူပြိုဘွားတွေကအရက်တောက်တာငါးစီရောက်တော့မှပြင်မယ်အောင်မေပြီးတော့ယူလိုက်လို့ကြတော့ကိုဘွားနဲ့ကိုပဲရည်သားအခါတရာလောက်ပြန်ချလို့ရတယ်ပြက်သွားကြည့်နောက်လူလည်းတကယ်ချစ်တာပဲမိဘတွေကတော့ကျွန်မသမီးလေးကသူကတိသွားပြီဘဝအကြောင်းကိုနားလည်ပြီမိဘတွေကတိနေပြီလေပတ်စံရှာရတာဘလို့လဲဆိုတာတိနေပြီပတ်စံရှာတဲ့အချိန်မှာလူမှုဆက်ဆံရေးတွေနဲ့ဒုက္ခတွေကိုသူတို့တိတယ်တိတဲ့အခါကျတော့ငါသားသမီးလေးငါတို့လိုပင်ပန်းမရှာရပါစေနဲ့အသက်ပညာလေးတစ်ခုနဲ့လှလှပပလေးနဲ့ရှာပါစေဆိုရယ်စိတ်နဲ့ရှိတဲ့ဥစ္စာလေးနဲ့ပေးတာမရှိဘူးတဲ့တချို့မိဘတွေကမပြောဘူးကွာနော်မပြောဘူးမပြောပြဘူးပေါ့နော်စိတ်ဆင်းရဲမှဆိုလို့မပြောပြမပြောပြတဲ့အခါကျတော့ရှိတယ်ပဲမိကလေးတွေကလည်းထင်တယ်ထင်ပြီးတော့ပတ်စံပေးအောင်ရုပ်ကောင်းက3,000ဆို4,000နဲ့အယုတ်ကောင်းကအမေကကြီးဝယ်ရအောင်မယ်အမေဟိုကဝယ်ရအောင်မယ်ဆက်ကဘလောက်တဲ့ကျမဆက်က9,800တို့ကတသိန်းခွဲမလောက်ကြပါနဲ့ဒီခေတ်အချိန်တွေကမလောက်ကြပါနဲ့ကိုချင်းစာတရားလေးထားကြပါနော်မိဘကိုလည်းကိုချင်းစာကိုကိုကိုလည်းကိုချင်းစာငါတို့လည်းဒါရအောင်ယူရမယ်ဆိုတဲ့စိတ်လေးကိုထားပေးကြပါကျမပြောတယ်ကျမတင်လိုက်လို့အကုန်လုံးကျွမ်းကြည့်မတက်သွားတာမဟုတ်ဘူးနော်တက်သွားတာလည်းမဟုတ်ဘူးအဲ့တော့တက်မယ်လို့လည်းစိတ်ထဲမှာမထင်နဲ့ဆီယမားစီရောက်သွားလို့ငါတို့ကြောင်တက်သွားပြီလို့အဲ့လိုမထင်နဲ့ကိုလုံးမကိုရမှာနော်ကိုလိုက်လုံးမကိုရမှာဆိုတာခေါင်းနဲ့ထည့်တာပြပါကျမတင်လိုက်တာနဲ့တက်တာမဟုတ်ပါဘူးလိုက်လုံးပေးပါတိတိကျကျလေးနော်အလကားတသက်ပတ်ဆက်အကုန်မခံပါနဲ့ရီးသားသာထားမထားနိုင်မပြောဒီရောက်နေထားမှာပဲခွဲထားပါတိတာခွဲထားပါရီးသားကရီးသားအလုတ်ကအလုတ်ဒီအလုတ်ကရီးသားအခါတရာလောက်ပြန်ချလို့ရတယ်တိလားအချစ်ဆိုတာအစ်စ်အစ်စ်မွေးပွားအပြောအချစ်ပဲရောက်သွားအစ်စ်အစ်စ်မွေးဖွားဒီလူနဲ့တကယ်ချစ်လိုက်ပြီးသွားလို့ရှိရင်ပြက်သွားကြည့်နောက်လူလည်းတကယ်ချစ်တာပဲမကုံဘူးဘယ်တော့မှမကုံဘူးအချစ်ကတကယ်မကုံဘူးတော့အဲ့ဒါကိုဘဝကြီးထင်ပြီးတော့ဒီဘဝနဲ့ပတ်သက်တဲ့အလုပ်ကိုကြတော့တာမညလို့ထင်ပြီးတော့ဒီဘက်ကဟာကိုအဓိကထင်နေရသွားမှာတော့အဲ့ဒါဆိုရင်သွားပြီအခုကကစက်ခွန်ဆက်ရှိလောက်ကစပြီးတော့စီးပွားရေးလောကနဲ့ဝင်မှပြစ်မှာဒီလားမရတော့ဘူးအရင်တော့ကလို့နော်အရင်တော့ကဆိုလို့ရှိရင်အစိတ်ကြော်လောက်မှအစိတ်တောက်ဒီခလေးတော့ကြောင်လို့ပြုံးပြုံးရှိသေးရအခုမရတော့ဘူးနော်တခုခေတ်ကအဲ့ရဆိုတော့ကိုယ့်ရဲ့ဒီဘက်အတ္တမွေးဝဲအကြောင်းပညာကိုအဓိကနံပါတ်1အာယုံထားပါသင်တဲ့အချိန်မှာဘယ်သင်ဘယ်သင်တဲ့မှာတက်တဲ့လက္ခဏာသင်ရတာတခုမှမရှိဘူးပတ်စံပေးပြီးသင်ရတာဖြစ်တဲ့အတွက်ဒီဟာကိုရတဲ့လောက်ကိုအပြည့်ဝယူရပါလေ့ကျင့်မှုအချိန်ပေးထားတယ်ဟုတ်ကြမှာအခုဆိုအချိန်ပေးထားတယ်ကွာဒီအချိန်နဲ့ဒီလူကရအကိုရရမယ်ဆိုတဲ့အချိန်တိုင်းတော့တခုကိုတတ်မှတ်ပြီးပေးထားတာဖြစ်တယ်။အဲဒါကြောင့်မလို့အဲ့ဒီအချိန်တွင်းမှာရအောင်ယူပြီးတော့ပြန်တဲ့အချိန်မှာပဲခြားတလုတ်တခြားလုတ်ကိုလုတ်ဟုတ်တယ်မလား။ဒီအချိန်မှာကြောက်လဲရည်သားစီစိတ်ရောက်။အိမ်ပြန်သွားလဲဖုန်းကပြောနေဆိုတော့ဘယ်အချိန်သွားအာရုံလိုက်တော့မှလဲ။မရဘူးတော့။ခလေးတွေပိုစိတ်ဘူးလို့ကျွန်မပြောနေတော့။လူပြိုဘွားတဲ့ကအရက်တောက်တာကိုငါးစီရောက်တော့မှပြင်မယ်အောင်းမိပြီးတော့ယူလိုက်လို့ကြောက်တာကိုဘွားနဲ့ကိုပဲ။